ချစ်တော်ဓမ္မမိတ်ဆွေများခင်ဗျာဒီကနေ့ဘုရားသခင်ရှင်တော်မြတ်ဖန်ဆင်းတဲ့အာယုပယာယူပယာများစွာတို့ထဲမှာအာယုပနဲ့တည်ရှိတော်မူသောဖန်ဆင်းကံနဲ့ကောဏမများအကြောင်းပရမပိုင်းပြောပြတဲ့အခါမှာဒုတိယပိုင်းအနေနဲ့ဘုရားသခင်ကဂတိတင်ချီမကဖန်ဆင်းတဲ့ကောဏမတွေအမျိုးအစားဘယ်နှမျိုးဖန်ဆင်းပြီးတော့မှဘာတာဝန်တွေရှိကြသလဲဆိုတာကိုဝင်ငါပြီးဓမ္မမွေပေးလိုပါတယ်။တမန်ကျမ်းစာကိုကျွန်တော်သေချာလေးလာတဲ့အခါမှာဂတိတင်ချင်းမကတော့ကောဏမဏီတဲမှာပရမအူဆုံးစိတ်ဝင်စားစရာအကောင်းဆုံးကတော့ဟေရှာနာဂတိကျခန်းကြီး6ငယ်တိကနေ3ပတ်တဲ့အခါမှာအတောင်6ခုရှိသောကောဏမများဆိုတာတွေ့ရပါတယ်။ကြည့်လိုက်တဲ့အခါမှာကောင်းကင်တမန်များကိုတော့အများအဖြစ်ကျမ်းစာထဲမှာခေရုဘိန်ခေရုဘင်းလို့အင်္ဂလိပ်လိုရေးထားတာတွေ့ရပါတယ်။အဲဒီနာမကလည်းတနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသခင်နဲ့ပတ်သက်ရပတ်သက်ကြောင်းနဲ့မဖန်ဆင်းခြင်းနဲ့မကင်းလွတ်တဲ့အကြောင်းကိုဖော်ကျူးပြမเนาะဂုံပြုတ်တဲ့စကားဂုံတင်တဲ့စကားခေရုဘိန်ဖြစ်မယ်လို့ရှာအနေနဲ့ယူဆပါတယ်။အဲ့လိုအခေါ်ခါနဲ့ကောဏမဏီထဲမှာဘုရားသခင်ကအတောင်6ခုရှိသောကောင်းတမန်ဒီဆိုတာနော်ဟေရှာအခန်းကြီး6အငယ်1ကနေ3ဖတ်တဲ့ခါမှာအငယ်1မှာကောင်းကင်တမန်ထရတ်တို့သည်ပလင်တော်တစ်ဖက်တစ်ချက်၌ရပ်နေကြ၏သူတို့သည်အတောင်6ခုစီရှိ၍အတောင်တစ်ခုဖြင့်မျက်နှာကိုဖုံးလျက်အတောင်တစ်ခုဖြင့်ခြေတို့ကိုဖုံးလျက်အတောင်တစ်ခုဖြင့်ပြန်တက်ကြ၏အတောင်6ခုရှိတယ်ဆိုတာဘယ်သူတွေလဲဆိုရင်ဖယားသခင်ဖန်ဆင်းရှင်ရဲ့ရှင်တော်မြတ်အနာမှာရှိတော်သူများဘာလို့ကြလဲဆိုဖန်ဆင်းရှင်ကိုတန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏လို့ချီးမွမ်းထောပနာပြုကြတယ်တဲ့ဟောအောင်ဆရာကြီးအဲ့ဒါဆိုရင်ဒီကနေ့လောကဆက်ကြောလာတစ်ခုလုံးဖန်ဆင်းတဲ့ရှင်တော်မြတ်ကိုအစင်ပဲချီမွန်ထောပနာပြုတဲ့သူများဟာဒီအတောင်6ခုရှိတဲ့ကောင်းနမန်ဒီဖြစ်တယ်ဆိုတော့ကျွန်တော်ကတန်းပြတော့မှနားလဲရတယ်เนาะဘာမှအနဲ့ဖွင့်ဆောင်မလိုဘူးเนาะဒါပေမဲ့စမ်းစာထဲမှာတော့အတိအကျရှာနေတာမတွေ့ပေမဲ့ပါမယ်လို့ထင်တာဖောက်ပြန်တဲ့ထဲမှာဒီအတောင်6ခုရှိတဲ့သူတွေလည်းပိုင်းပါနိုင်တယ်အဲဒါတခုတော့เนาะဂတိတန်ချီမကဖရားဖန်ဆင်းတဲ့ထဲမှာပရမအုဆုံးအဆင့်လို့ပြောမလားအတောင်6ခုရှိတာเนาะဖရားကိုချီးမွမ်းနေတဲ့သူတွေเนาะတောင်6ခုရှိတယ်တဲ့သူတို့လည်းပါနိုင်တယ်နောက်ဒုတိယအချက်နေနေဖရားဖန်ဆင်းတဲ့ဂတိတင်ချီမကတဲ့မှာမရှိလဲဆိုရင်ဇီယကြည်လခိုင်းတဆကြည်ကြည်လာခိုင်းတဆဲထဲမှာအငယ်27ကနေဖတ်တဲ့ခါမှာဘာတွေ့လဲဆိုရင်သူတို့ဒီမျက်နာ၄ခုစီအတောင်၄ခုစီရှိ၍အတောင်အောက်၌လူလက်တန်းရှိ၏မျက်နာပုံကခေပါမျက်နာမှာငါမြင်မှုသောမျက်နာနဲ့တူ၏ကိုအဆင်းအယောင်လည်းတူ၏ထိုသူ၄ပါတို့ဒီတက်တက်သွားတတ်ကြ၏ဒီမှာတော့၃ချက်လောက်တွေ့ရတဲ့ထဲမှာကျွန်တော်တစ်ချက်ပဲပြောချင်တာဘာလို့ဆိုအတောင်၄ခုရှိတယ်တဲ့ဟောနော်အတောင်၄ခုရှိတဲ့ကောင်းကင်တမန်ဒီတဲ့ဒီအတောင်၄ခုရှိတဲ့ကောင်းကင်တမန်ဒီကြတော့ဘယ်လိုလဲဆိုရင်အဲ့ဒီအတောင်ရဲ့အထဲမှာမြစ်လုံးကြီးအပြည့်ရှိတယ်အတောင်ရဲ့အထဲမှာမြစ်လုံးကြီးနော်ရှိတယ်တဲ့ခေပါမျက်နှာမှာငါအဲ့ဒါလိုမြင်ခဲ့ဘူးတဲ့ပုံစံတိုင်းပဲတဲ့ဆိုတော့အထူးတော်ပဲဖြစ်မှာပေါ့ခေပါမျက်နှာမှာအတောင်၄ခုရှိတဲ့ကောင်းတမန်နေမြင်တော့ကအတောင်ထဲမှာမျက်လုံးအပြည့်ရှိတယ်ဟုတ်လားသူအဲ့လိုမြင်ခဲ့ဘူးတဲ့အတိုင်းပါပဲတဲ့ပြောပါတယ်အတောင်၄ခုအဲ့ဆိုရင်ဒီလူတွေကဘာတာဝန်ရှိလဲစဉ်းစားစရာနော်ဒီလူတွေကဘာတာဝန်ရှိလဲကျွန်တော်တမန်ကျမ်းစာကိုကြည့်လိုက်တဲ့အခါမှာ
no? Damati gu ayen pyo chin ne. Hebi akai ti no? Ange 34 ma belu yit tha de le so ro. Kaung kin da ma mya do ga de. Ke tin no mu chin Jesus gu amwe khan lat tat no tu lo gu pyu su si chin ha. Se hlat daw mu do a se kha na win yin phit ja di ma hou lo. Pyo ba de. No? Pyo bi no? ဖျားတကင်ရှင်တော်မြတ်ကကတိတင်ချီမကဖန်ဆင်းတဲ့ကောင်းမန်နေတဲ့မှာအတောင်၆ခုရှိတဲ့ကောင်းမန်နေဖန်ဆင်းတယ်ဒါကတော့သူ့အချီမွန်မှုအနိနာမှာရှိတယ်တိပြီးပြီခုနပြောပြီးပြီအတောင်၄ခုရှိတဲ့ကောင်းမန်နေလည်းဖန်ဆင်းတယ်ဘာအတွက်လဲဆိုရင်ဆေလွတ်ဘူးအစေခံဘူးဟိုကလည်းအတောင်၆ခုလည်းအစေခံဘူးပါဒါပေမဲ့မတူဘူးတောင်းဒီအတောင်၄ခုတည်းကဘာလဲဆိုကဲတင်တော်မူခြင်းကျေးဇူးကိုအမွေခံမဲ့သူ
ကိုနော်ကြည့်ရှုဖို့ကြည့်ရှုဖို့ကျွန်တော်တို့တမန်ကျမ်းစာဒါနဲ့ပတ်သက်ပြီးတော့မှဘယ်မှာထပ်ပြီးတော့မှနားလည်နိုင်အောင်ရှင်းပြဖော်ပြထားတယ်လဲဆိုရင်ကုသနော်ကုသတင့်မြောက်သောဆာလံထဲမှာအငယ်7မှာတွားလေရာရာ၌တင့်ကိုဆောင်လျှောက်စေခြင်းငှာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်တဲ့တွားလေရာရာ၌တင့်ကိုဆောင်လျှောက်ပွေရန်ဘုရားကကောင်းကင်တမန်များကိုမှားထားတယ်ဘာကောင်းကင်တမန်လဲအတောင်၄ခုရှိတဲ့ကောင်းကင်တမန်တရားဘုရားသခင်ကယုံကြည်သူများရဲ့လုံခြုံရေးအတွက်ဆေလွတ်တဲ့အစေခံနာဝိညာဉ်တွေဖြစ်တယ်39ခုမြောက်သောဆာလံ34ခုမြောက်သောဆာလံတို့ဘာလို့ကြည့်တဲ့ခါမှာကိုမှုရောက်ထားရဖျားနဲ့အာလောတို့ပြုလဲစင်တော်မူမင်းကျွန်တော်ကဆုတောင်းတယ်ကိုရောဖျားကိုယ်ကာပါမဆပါဖျားကိုတိုက်တယ်ပြီးတော့ဖျားကိုဆုတောင်းတယ်ဒါပေမဲ့ဖျားသခင်ကိုရောတန်ကကျွန်တော်ကိုကိုယ်ကာဆောက်မှဟိုကကိုယ်ကာဆောက်မှအမေရိကယုံကြည်သူယုံကိုယ်ကာဆောက်မှဖျားတကယ်အဲ့လိုမဟုတ်အဲ့လိုကြွယ်ကမလားဆောင်းဆောင်းမမလားမဟုတ်ဘူးဖျားတကယ်ရှင်တော်မြတ်ကကောင်းကင်တမန်ဒီအဖေယုံကြည်သူတိုင်းတကဘာလုံးယုံကြည်သူတွေကိုတောင်းယူပြီးတော့ကြွယ်ကဆောင်းမတာကိုပြောတာဟဲ့အဲ့တော့ဒီကိစ္စကျွန်တော်ဖျားတိုက်တယ်ပြီးဆုတောင်းဆက်ကခြင်းပြုတ်ပေမဲ့တကယ်လက်တွေ့ကျွန်တော်တို့ကိုလုံခြုံရေးယူပေးတာကောင်းတမန်ဒီဖြစ်တယ်နော်ကောင်းကင်တမန်ဒီဖြစ်တယ်အဲ့ဒါကြောင့်မို့သူကဒီမှာကောင်းကင်တမန်များတို့ကိုတင့်အဖို့မာထားတယ်တဲ့ဟုတ်တယ်လားတင့်အဖို့မာထားတယ်ဘာကောင်းကင်တမန်နေလဲအတောင်၄ခုရှိသောကောင်းကင်တမန်များကိုဖရာသခင်ရှင်တော်မြတ်ကမာထားတာအဲဆာလံ34ပါနော်အငယ်7မှာသာရရှင်ဘုရားသခင်သည်နေလဲဖြစ်တော်မူ၏အကွယ်ကာလဲဖြစ်တော်မူ၏သာရဖြတ်သည်ကျေးဇူးတော်နှင့်ဘုန်းအထရီတော်ကိုပေးတော်မူ၏ဖြောင့်မတ်စွာကျင့်သောသူတို့အားကောင်းသောအရာကိုညှင်းပယ်တော်မူမူကောင်းကင်ဘုရားအရှင်သာရဖြာကိုတော်၌ခိုလုံသောသူတို့မင်္ဂလာရှိ၏အဲဒါ ड़ी ပြောတယ်ဒါ ड़ी ပြောတာဘာပြောတာလဲဘုရားသခင်ရဲ့တောင်းယူခြင်းလုံခြုံမှုတောင်းယူရင်လုံခြုံတယ်သူတောင်းယူရင်လုံခြုံတယ်အဲ့ဒီတောင်းယူတဲ့လူတွေလုံခြုံဖို့ရန်တောင်းခံရခြင်းသည်ဘယ်သူအဖြစ်လက်တွေ့သူတောင်းယူခြင်းတောင်းခံခြင်းလုံခြုံမှုလို့တလဲဆိုကောင်းနမန်ဒီအဖြစ်နော်ကောင်းနမန်ဒီအဖြစ်အေးကပောက်ကြံခိုင်းသုံးကိုကျွန်တော်ကြည့်လိုက်တဲ့ခါမှာဒီလုံခြုံရင်းနဲ့ပတ်သက်တာတွေ့ရပါတယ်ဘုရားသခင်ရဲ့လုံခြုံရေးလုပ်ပုံကိုတွေ့ရပါတယ်ဘယ်မှာလဲဆိုတော့ကပောက်ကြံခိုင်းသုံးအပြစ်ဝင်ပြီးတော့မှလူယောက်ျားလဲကျင်တယ်မိန်းမလဲကျင်တယ်မွေလဲကျင်တယ်ကပားကြီးလဲကျင်တယ်အကုန်လုံးကျင်ပြီးနောက်ပိုင်းမှာအရင်ဥယျာဉ်လဲဖယ်ရှားပြီးတော့မှဖယ်ရှားတဲ့အရင်ဥယျာဉ်နဲ့ပတ်သက်၍အငယ်24မှာထိုတို့လူကိုနှင်ထုတ်ပြီးလျင်အသက်ပင်လမ်းကိုဆုံးရှောက်စေခြင်းကမိဆက်လက်နဲ့နှင့်တကွခေရုဘင်တို့ကိုဥယင်အရှိပဲ၌ထားတော်မူတယ်။ဟောခ
ခေရုဘင်ဆိုတဲ့ကောင်းရမန်ဒီကိုအဲ့ဒီဥယျာဉ်လုံးကျုံကြီးအတွက်ထားတယ်တဲ့အဲ့ဒီဥယျာဉ်ကိုဘသူမှလာပြမမထိမခိုက်မလူမယူနိုင်ဘူးယံလုံးကျုံကြီးချထားတယ်အဲ့ဒီလုံးကျုံကြီးတမဒီကတောင်းရှိတဲ့လူတွေဘသူတွေလဲကောင်းကင်တမအတောင်လေးခုရှိတဲ့ကောင်းတမနေနော်အောင်းအောင်ဆရာကြီးတရားဟောကြံခိုင်34မှာမောရှိကောင်းဆောင်သေးတယ်တချူကြတဲ့ရေပေါင်း30လုံးလုံးငူကျွေးမိတန်းချင်းပြကြတယ်ဣတလလူမျိုးတွေပြမတချူကြတာအဲ့ဒီတချူတဲ့ခါမှာတဲ့တချူပြီးပြီနော်တချူချင်းပြီးသွားပြီနော်တချူချင်းပြီးသွားတဲ့ခါမှာအလောင်းလက်မြေထဲမှာမြုပ်ပြီပေါ့တချူချင်းပြီးသွားပြီဆိုတော့အဲ့ဒါနဲ့ပြတာတခုပေါ်လာတယ်အဲ့ပြဒနာတခုပေါ်လာတာဗာလဲဆိုအဲ့ဒါဓမ္မတိကျယုဒကဖော်ပြတယ်ခန်းကြီးတအငယ်ကိုကောင်းကင်တမန်မင်းမက်ခေလမူကမောရှိကိုကိုအကြောင်းပြု၍မာနနှင့်ငင်းခုန်သောအခါကဲ့ရဲ့စွာသောပြစ်တင်ခြင်းကိုမပြုဝင်ပဲသာဝရဖျားသည်တင့်ကိုဆုံးမတော်မူစေတည်းဟူ၍တာပြောဆိုတယ်တဲ့ဟာဘာပြောတာလဲဒီကျမ်းစာကမောရှိတချူပြီးတဲ့ခါမှာမောရှိအလုံးကိုစာတန်းကလာခိုးကျင်တာလာခိုးကျင်ပြီးခိုးလို့မရဘူးဘာဖြစ်လို့လဲအတောင်လေးခုရှိတဲ့ကောင်းတမန်ကလာကွယ်ကဆောင်ရမ်းတာဩမရဘူးဒါပေမဲ့ဟူကောင်းကဟူတော့ကအကြီးကဲဖြစ်ဘူးတဲ့အခုဖောက်ပြန်သွားတာအဲ့ဒါနဲ့သူတို့ကဘာတိုင်လဲဆိုကောင်းကင်တမန်မဲမိုက်ကယ်လို့သွားတိုင်ကြတယ်တဲ့ကင်းဆောင်တွေကအတောင်လေးခုရှိတဲ့ကောင်းတမန်တွေကမိုက်ကယ်ကိုသွားအသိပေးတာအဲ့ဒါမိုက်ကယ်လာတယ်ဘုရားသခင်ကမင်းကိုဆုံးမမယ်နော်လို့ပြောလိုက်တယ်အဲ့ဒါစာတာရှုံးပြီပေါ့အဲ့ဒီနောက်ပိုင်းမှာဘုရားသခင်ကမောရှိအလောင်းကိုထုတ်ပြီးအခုဘယ်မှာထားမှမသိတော့ဘူးတဲ့တချူတဲ့ညမှာမရှိတော့ဘူးလို့ပြောတယ်ရှာတမိုင်းလိမ့်လာတဲ့အထဲမှာလေဓမ္မတမိုင်းလိမ့်လာတဲ့အခါမှာတချူတဲ့ညမှာမောရှိအယူတွေပဲမရှိတော့ဘူးတဲ့မရှိတော့ဘူးဘုရားသခင်ကတင်လိုက်တယ်ဘာလို့စာရယူခြင်းလို့ခိုးခြင်းလို့အဲ့လိုရေးတယ်ဆရာလေ့လာတဲ့စာထဲမှာပြောကျင်တာကပြောကျင်တာကယုံကြည်သူနဲ့ယုံကြည်သူနဲ့ပတ်သက်ရပတ်သက်ကြောင်းကိုဘုရားသခင်ကကောင်းကင်တမအတောင်လေးကိုရှိတော်ကောင်းတမန်တွေအပြင်ကွယ်ကဆောင်ရမ်းတယ်နော်အဲ့ဒါအတောင်6ခုရှိတော်ကောင်းတမန်တွေတာဝန်တည်သွားပြီအတောင်4ခုရှိတော်ကောင်းတမန်တွေတာဝန်အခုပေါ်သွားပြီနော်ပေါ်သွားပြီနော်ကောင်းကင်မန်ဒီဆက်ပြောဘာလို့တတ်တယ်လဲဆိုတာတင်းနေပြောချင်တယ်ဘယ်မှာတွေ့ရလဲဆိုတော့เนาะယောဘဝတ္ထုမှာတွေ့ရတယ်အခန်းကြီး1ငယ်6မှာဖျားသခင်ဤသားတို့သည်ထာဝရဖျားထံတော်၌ခါစားခြင်းကလာရတော့ဤရဲ့အချိန်ရောက်လျင်စာတန်တွေလည်းသူတို့နဲ့ယောနောပြောလာတယ်ဟောအဲ့ဒါဒီမှာဘာတွေ့ရလဲကတိတင်ချီမကတော့မဖောက်ပြန်တော့တော့ဖောက်ပြန်တာခဏထားလိုက်မဖောက်ပြန်တော့ကောင်းမှန်တရားဖယားသခင်ရှင်တော်မြတ်ရှိမှာအခါအားလျော်စွာလာလာပြောအရှင်ခံလာတင်ပြတာဘာလို့လဲအာဟိုမှာဟူဆရာကသူငါတို့ကိုယ်ကဆောင်ရမ်းနေအဲ့ဒီဆရာကတိတ်တိတ်လေးဗျာတော့တယ် report တင်တော့မှာကောင်းမှန်တရား report တင်မှာမတင်နဲ့ဒီလိုယုံကြည်သူတွေမှုတော့ဆောင်တင်တော့တိတ်တိတ်လေးဘာတွေခိုးလို့တလဲစိတ်ထဲမှာမဟုတ်ကောက်ကဘာလို့ရှင်းစားပြီးတော့ရှောက်လို့တလဲဟိုမှာ report မှာပါသွားမှာရှားအဲ့ဒါဒီမြင်ပြီးတော့မှလေအိုးအမြဲတမ်းကိုယ့်ကိုစစ်ဆေးနေတာအခုလည်းကောင်းတမန်တွေက report တင်မှုရောက်လာတဲ့ခါမှာတဲ့ထူးစားတာကဘာလဲဆိုတော့ကောင်းတမန်တွေကသူတို့ကြားထဲမှာညက်ပါလာတဲ့စာတာပါလာမှမသိဘူးသူတို့မသိဘူးအောင်းကြံတော့ဒါပေမဲ့ဘုရားသခင်ရှင်တော်မြတ်သဗ္ဗညုတညာတော်ရှင်မြင့်တဲ့ချက်ချင်းဟဲ့ကောင်မင်းမင်းအနေလာတာလဲကွာဆရာမြင့်အဲ့လိုမြင်လို့မေးလိုက်တယ်လေပြောလိုက်တယ်လေအဲ့ဒါကြောင့်ဒီနေ့ကောင်းကင်တမန်ကြီးကဘာလုပ်တယ်လဲဆိုတာဆက်ပြောရှင်းစားတဲ့အခါမှာအခါအားလျော်စွာကိုယ်ကဆောင်ရမ်းတာဝန်ထမ်းဆောင်နေတဲ့မြင်တဲ့တွေ့တဲ့ကြားတဲ့အရာတွေအားလုံးတွားတွားပြော့ report တင်နေအဲ့ကြောင့်ခမည်းရဲ့ report ဟာကောင်းမှန်တယ်အပြင်ဖျားရှိမှာမွေးကြိုင်မလားဘာဖြစ်မလဲစဉ်းစားကျွန်တော်လည်းစဉ်းစားတာ
笑表了，笑花了，莫不顾先生别嘛，那里那老多别嘛表了。刚给那满的 report 嘛，看明天 report， 没在没啦，把骗没了，先生吧。明天老表面弄了看那西奈奈喏，下一路白面呢，把不落了。伊的啦，路没有的，伊这边呢出了钱哈，我表不出了的，出比。那么我表见识了，培养阿鲁人呢，我表也蛮熟，培养阿鲁人呢，我们表的他妈多来的，多来的他培养大的秘书了，培养个礼拜几路没有误，得也送嘛的，得也好也见识送嘛的。这个呢嘞，阿姆罗阿姆罗阿姆罗说小路家边没，培养阿鲁罗说讲的嘛，太家巴路下表见了，培养巴皮水见嘞，喏，这培养的人皮水见呢，哎呀，就是阿不嘛皮哦，阿土家巴。哎，所以嘛，回来 report 讲嘛，不，喏 ，report 讲没，马达喵喵问到没？刚给那嘛的 report 的呢，马达，别多的问到没嘞？就那嘞，大理先生你打吧，你给我问嘛喵？哎，怎么刚给那嘛的龙中医呢？不得耶，勇气度面呢？不得耶，个把子的喉咙呢？不得来，龙中医当有多讲那嘛的，啊，当肋骨系的讲那嘛的。好，格地等七路呗，一步呀拿来呀，别咩，那没有贵多阿拉比喏。当吃苦时了，讲那么咩，啊，当累苦时了，讲那么咩，若当活的呀，哦，喏，高米，阿姑，阿当那苦时了，讲那么，是啦，真真的嘛，对呀，不的，哎，讲那么你呀，把大碗摊上来说，不要的，看呀，什么真的单打真嘛。培养思路的，搞那么的。格我讲看事实嘛，俺个地爸爸们头脑比较的，满意的被到那嘛阿边阿天下的目的一种呀，父母家是不标准嘛？苗子的看嘛，路东要一年的面呢，哎呀，搞那么。阿哥说怕的看，你搞那么的，到了面呢，搞那么偏西屋拉的，阿边来。阿塞雷塞阿雷塞东塞那塞这塞都嘛比你的，那时候嘛票嘛多多，哎老跟个那么些的就撇死了呀的，哎你撇死不一样，谁路真看的讲的蛮的啊，喏，阿当那呼吸的讲的蛮的，说真的喽，哪里呀把的喏，到了呀讲，看你那三年你，记得看嘛，马都亚变嘞，说了。Balen means ra mobile music di. Itila lumi de ni leze long long tore le ronga doha pira mobile music di balen men pare. Aku aming la chong ong balen menga aching kambuyan prophet balamu ngara. Piata keo miriha pia matuane maching sene kongji kane mupi de lo tong chip yore. Nachega do tas ta tami chip piaga matuaya bu maching yabu.แต่หัวเราตีปีละบาตีปีละแล้วส่วนกองจีขันเราอเมียวพี่เลยเออพี่อะไรรู้พี่เลยแต่เมื่อตัวทักขาดเลยพี่ไม่ได้ขาตัวเจนนี่เลยส่วนปอกูปอตัวบีพี่อะไรก็ไม่เดี๋ยวเราตัวเจนนะตัวกว่าส่วนตัวใครเลยเด็กขามากระเป๋าต่อเลยอาจารย์ใครนั่นเส้นนี้อันไงนั่นเส้นตรงพัดเด็กขามาทาร่าพี่อีกองเกินประมาณดีด่าโกมูลเลยล้านไงยันนี่ดีกูเมียดีเมียเลยฮะเอริกองนี่มันก็บาลเลยดาร์ลินเนี่ยเอริอุยงกูเอกาส่งยันโดดาร์ลินเนี่ยมิเซลินเนี่ยไก่โนกองมันเกิดดูโดด่ากูไก่โปรส่งนี่ดาเมียก็เมียเนี่ยลูกก็ไม่มีบุเอริกองนี่มันก็ดันเป็นไงโดดันขันไงโดอัตราสีผิวโดกองนี่มันอัตราหนูสีเด็กกองนี่มันลูกเขาเลยต้องจริงต้องหันแล้วมาตายเลยแกชอบอาเพียงเปลี่ยวไหมเบียร์เอ็คันยี่ชอบกันนี่เอ็คันยี่ตั้งแต่เนี่ยชิดจ้ากาลามาเบียร์อันจีกาลาตัวตะโบโมตะโบคนละลงโมเมก่อนหนึ่งมาตะเจ้คนละคู่ขามเมก่อนหนึ่งมาอันเมื่อเราพลาตัวเมก่อนหนึ่งมาคนละป้าคนละป้าสิเลยเอริคนละป้าคนละป้าคนละป้าโตก้อนมันดีเลยอัตตาหนูคู่ชีเลยก้อนมันดีพี่เด้อ
ada jomu atau cune malu lu orang demamui mata si cempi cendaga balas so kau kenteman tung musir atau cak khusiro konoma atau lekusiro konoma atau nakusiro konoma atau cak khusiro konoma diha biasian nama u ni ni mapya cuma tahu nak pula atau lekusiro konoma diha loka ga asa yongji tu mia mimi amu ya piao seka ana no tu dai amu ya khaten no go tau yu kwe ka songyan do kon ma mia saranga yoba go kali chin ni da da ba me ma ya bu ba lu le kaung na ma nyak kwe ka songyan ne a nge ko ma yoba khai ti a nge ko ma kwe ka songyan do jo kali lo ma ya bu a di kaung na ma di kwe ka songyan na a taung le khu si lo kaung na ma di pi lo ma songma saya danta saya dampe saya si ye phya silut de atong khan ne kon man ne atong na khu si lo kon man ne phit de a la jong de ke ne di kaung ken taman di na le bu lu ba de no pai cha na le bu lu ba de chan sa wo de lu na le ba ma a chu phit tho ma de da mwe chan lo chan sit ta chong ban lo la chong ti de lu myo ne ma pi de bu no a ni thau ya aw a lo phya kaung chi pe ba se